าเดคาชุบพัดปุโรหิตจะที่เดชพระท่านได้ยารดีบุปวิยาเลเวลาบิดาชุจารีนั่นคือวิยาวิสาผู้ดูรีพิวเอเนเลเวลาจารีชุจารีนั่นคือมาบียานีบิดายาวลาจารีปุกุลเลชุจารีถ้าจะเราพูดโน้ตดูเลยคุยยี่ยาวหูยาวสุดท้ายเนาะคุยยี่สุดละจะคาเวลาเลยพูดโน้ตดูยาวละพยายามตานั่นเองดูยาวเลยคุยยี่ตะคุบเนาะรู้ว่ากูยาวตาเลยคุยยี่ตะคุบเลยแล้วพยายามตานั่นเองดูอยู่แล้วรู้ว่ากูยาวเลยเรามีบ้องฟ้ากองเสียงกองตะมารีเนี่ยดูยาวตาเลยคุยยี่ตะคุบเลยอยู่แล้วถ้าได้ยาเครียดตานเนี่ยยงจิบุจีเนี่ยจุดจับพัดจ่าเลยคุยยี่ตะคุบเลยพี่เรามาเตียกูเมียนโนบีรอเตียกูตั้งโบท่าอะไรเลยคุยคู่เลยถ้าจะรู้แล้วว่ามาว่าเรื่องมาอาบ่าวเนี่ยกงลงติ้งจงบีรอยาอ๋อยูจ่ายังไงเลยยูได้ลูกชิ้นยาเลยมันยูได้เนาะไม่ยาวเนาะเออการยูดูดูทำไมดูดูพมลูดูดูถ้าเรื่องตาลนั้นเนี่ยตัวเด็กขามายาอยู่จ่าไหมคู่ดูดีตัวอี้อยู่จ่าไหมถ้าจะมีลูกสิสิเด็กประธานเดียร์เราจิ๋วยุติยาพัจจามะยุมีมาพามีมายันนี่ธรรมะไม่สวยตุโรจินุกูประธานยุคปัญญาเลยธรรมะไม่สวยตุโรจินุกูเนี่ยกูปีชูหามัติราวีมีบันนปารุนเห็นดีกว่าหลุดได้จับอะไรโมหิงาสมญาหลุดได้จับอะไรตาลุโตเนี่ยขอร้องจับเอาตาลุตาลุตาลุแกตุลุกาธรรมะกูปูโตโตอาพิษมิมิรู้อะไรเว้ยธรรมะกูปูโตตุลุมิมิรู้กูแรงเลยเว้ยธรรมะรีเก่งอ๋อจิโรอัฐวจาวาสุตุโตจาตีละตีหูโตกูโตธรรมะรู้กูตีอ๋อตีละอยู่จามาพิเศษไปจาโอกาสะกระโจเนี่ยสิคู่กระโจจายาอ๋อโอกาสะโอกาสะโอกาสะกายเองตาลนาวิยาวิสารุกุปยุโรอาตุยาเจดีหุตุตุกังสีนาประธานเดียกุยุภะความยาจากงโนธรรมะไม่สวยตุโรสินดูอาส่งพ่อเสียงยาเป็นดูได้ยาเจดีหุตุตุกังสีนาสิบาติลารุกุสาวดียาเจดีหุตุตุกังสีนาความยาอาตุยาตบาวนาคุตุกังสีนาบังโนเจ้าอะเบธาเบเดยามังขัดเตยบวารังกิโนจิงจากงนิทิเวเตชีจามาสิชานาสวาพิเตยาด้วยยุยชามีโตมิตาสุมยาธรรมะไม่สุมยาพิจารณาสิเยสุเนียพิจารณาสิไลรูไลรูอ่ะชุลยาสิบาดีไลรูได้แล้วชาโตธรรมะไม่สุยตุโรจิงอะไรเลยโลโลเซสิบาดีไลรูพาลินะที่ลูกมังกาบาดีไลมิมิโรตั้งในเนี่ยเชิงเราสิบาดีไลเราส่งไปยามเป็นไรสุยาวเมียนบันทีเมียนบันทีตันตาระตันตาระวุฒาดุขาโดวุฒาดุขาโดโมสนาทายาโมสนาทายาปิเตรณีนาตหาปิเตรณีนาตหาเชิงาตามานาเกดังเชิงาตามานาเกดังโกตถาติลังโกตถาติลังมาริยามามาริยามาเชิงพยาเชิงพยาอิโรมยาติโยมญาติตัณยาวิสิยะมาตัณยาวิสิยะมาวิโลปายาจิวิโลปายาจิจุงงาจุงงาตระณโกตระณโกตองบานิตองบานิสิปาโตสิปาโตตีละโรเมตตุโกตีละโรเมตตุโกกันยูกันยูสาวตีสาวตีเจตุม
มัสสะโดตติเตยาภิตัมปาริภะปัญญาญาวิปัตตนาญาณโลภิปิโลอาปัญญาจูโกอัธุไนโตตุรโกมยาဖြစ်ကြပါစေပြည့်စုံနေပြပါစေရှင်ဖျားကဲပထမယုံမီဘုံတို့မေတ္တာဘာဝနာပွားများပြီးတော့ဓမ္မအတိတ်ခံပြုကြပါအောင်ဆိုသုံးဆုံးများလုံးတော်ဆောင်များစွာတတ်တော်ချမ်းသာကိုစိတ်မြေပါစေဥပါယံပေI'm not afraid of the dark.
seyo pure sada pi seyo pi sada pi seyo adi wana pi seyo kama pi seyo wibaka pi seyo ara pi seyo indriya pi seyo sana pi seyoTam yoga, tis yoga, wi yoga, tis
Aramana Isaya, Hallelujah, Aramana.
Yeah.
ปัญญาเต็มด้วยไม่อยากเนาะ
ปัญญาเต็มไม่มีอ่ะกูดาตรุเยยงจีหมู่ปอเนาะอ๋อพะมุนโลพระศีลน่ะรอญาติแม่มาบะซูก็เม็ดตะเลยสรเตียရှိတဲ့သူကမျက်တယ်เนาะตีละရှိတဲ့သူကမျက်တယ်တဲ့ဒါကြောင့်เตียကိုအမြဲတမ်းနှလုံးသွင်းပြီးတော့อ๋อအမျိုးသမီးအခွင့်အရေးအပြည့်ဝပေးတာကဘုရားရဲ့တရားတော်တွေပဲအပြင်ဘုရားကဝိပဿနာတရားအလုပ်ကိုအားထုတ်တဲ့အခါမှာမိမယောက်ျားခွဲလေလားခွဲပါဘူး။ယုံနာသဘောပဲနော်။အဲ့ဒီယုံနာသဘောမှာဆင်ញင်သုံးသပ်လိုက်တဲ့အခါကျတော့ယုံနာတွေကမြဲသလားမမြဲဘူးလား။မြဲပါဘူး။မမြဲတဲ့အကြောင်းဆင်ရဲသလားချမ်းသာသလား။ဆင်ရဲပါတယ်ဗျာ။ဩဆင်ရဲတယ်ဆိုတော့ तू ကတင့်တယ်သလားမတင့်တယ်ဘူးလား။တင့်တယ်ပါဘူး။မတင့်တယ်ဘူး။အစိုးရသလားအစိုးမရဘူးလား။အစိုးမရပါဘူး။ဆင်ရဲပါဘူး။အဲ့ဒါလေးကအများအားဆင်ញင်လေ။အဲတကယ်လို့ယောက်ျားမိမကိုမိမိကမမြင်တော့ဘူးမထင်တော့ဘူးဆိုရင်ဒိဋ္ဌိကွာတာဟုတ်လားဟုတ်ပါဘူးအဲ့လိုဒိဋ္ဌိကွာပြီဆိုလို့ရှိရင်အမြင်လဲရှင်းပြီတဲ့တရားတွေလည်းကိန်းပြီတဲ့အဲ့ဒီပုဂ္ဂိုလ်ကလည်းအမျက်ဆုံးနဲ့နော်အမျက်ဆုံးပုဂ္ဂိုလ်ဖြစ်အောင်ခေါင်းတို့တွေကျင့်ဉာဏ်ကြိုးကိုအားထုတ်ရမယ်အဲ့ဒီအက္ခဉ္ညာဆိုတာအက္ခကကဘာတဲ့နော်အညာကအစကဘာဥအစဘလို့ဖြစ်လာကြတယ်လေလူတွေဘလို့ဖြစ်လာကြတယ်လေဆိုတာမြတ်စွာဘုရားကညံတော်ကြီးနဲ့ဟောတာဘာကြီးနဲ့ဟောပါလိမ့်ညံတော်ကြီးနဲ့ပါဘုရားညံတော်ကြီးနဲ့ဟောတာကဘာဆုံးတဲ့နေ့လည်းပဲမြတ်စွာဘုရားဟောတာလေကဘာစတဲ့နေ့လည်းဟောထားတယ်တော်ကအာဖရိကမှာဘာသာရေးကောင်းဆောင်တယောက်ကနေပြီးတော့ကဘာကြီးအဆုံးတက်တော့မယ်ဆိုပြီးတော့ဖေဗူဝါရီလကအဆုံးတက်မှာပဲအဲ့ဒီမှာအဆုံးမတက်တော့နောက်လာကြတော့အဆုံးတက်မယ်ဆိုပြီးတော့သူဉာဏ်ကိုကိုးကွယ်တဲ့လူတွေကိုအစာငတ်ခံပြီးတော့အသေးခိုင်းနေနိဗ္ဗာန်ရောက်သွားအောင်ပေါ့နော်ထာဝရကြီးရောက်သွားအောင်ထာဝရဆိုတဲ့အရာဟာဘယ်တော့မှမရှိဘူးကဘာကြီးကလည်းမပြတ်နိုင်ဘူးလားပြတ်နိုင်ပါဘူးပြတ်သွားအောင်ပါပဲနော်မှန်ပါဗျာဒါလို့လို့ချက်ချင်းတော့ပဲပြတ်နေမှာတို့နော်ပြတ်တော့ပြတ်နေတာပဲချက်ချင်းတော့မိလောင်သာရေးကြောင့်ဖြစ်တာလင်းကြောင့်ပြတ်တာဆိုပြီးတော့ပြတ်ချင်းလင်းမျိုးနဲ့တော့ပြတ်နေတာပဲပြက်မနေဘူးလားပြက်နေပါလားလေမနိုင်တိုက်တယ်မိရေလောင်နေဟောကနေဒါဘက်မှာမိရေလောင်တာဒီဘက်ထီမိခိုးနေမရဘူးလားဟုတ်ပါတယ်ဘုရားလေအမျိုးမျိုးမိဖြက်လို့လည်းပဲပြက်တာပဲခမကြီးကအဲ့ခညာတော့မှာနော်မှန်ပါဗျာအေးလေးဖြက်လို့လည်းမပြက်ဘူးလားပြက်ပါတယ်ဘုရားဘုခါမုံနိုင်ကြီးဝင်လေတော့မြန်မာပြည်ရဲ့အခြားသောနေရာတွေမှာလည်းပဲအမေရိကန်ဘလောက်ဖဲသိပ္ပံနိဒိညာတွေဘလောက်ဖဲတိုးတက်တိုးတက်အဲ့ဒီသဘာဝတွေကိုတော်နာနိုင်ရဲ့လားတော်နာနိုင်ပါဘူးဘုရားတော်နာနိုင်ဘူးတဲ့ပြက်ချင်တယ်ပြက်တယ်မပြန်ဖြစ်ချိန်တာလည်းဖြစ်တာပဲတဲ့အဲ့ဒီအကြောင်းကိုအခင်ညာတို့မှာမြတ်စွာဘုရားရှင်ကညံတော်ကြီးနဲ့သုံးသပ်ပြီးတော့ဟောတာ။အော် Charles Darwin ဆိုတဲ့ပုဂ္ဂိုလ်ကတော့လူတွေဘယ်ကစတယ်လဲလို့ဆိုလို့ရှိရင်သူကတော့အာဖရိကမှာရှိတဲ့မြောက်ပြည်ကနေပြီးတော့လူတွေဖြစ်လာတယ်လို့ဒီလိုသုံးသပ်တယ်နော်။မှန်ပါဗျာ။ Evolution Theory အရာမြောက်ပြည်ကနေတက်ဆင်းအဲ့ဒီလိုဖြစ်တယ်ဆိုတော့ Evidence တက်တယ်လေနဲ့သူကပြဒါလို့သူ့တက်တွေကခိုင်လုံလားဆိုတော့တားကြီးမခိုင်လုံဘူးเนาะမြင့်မြင်လေးရှိပြီးတော့အဲ့ဒီတက်တွေလည်းကြာရင်ပျောက်ပြည့်မသွားဘူးလို့မသွားဘူးလားပျောက်ပြည့်သွားတယ်เนาะဟိုကတော့မြတ်စွာဘုရားရှင်ကတော့တပ်ပင်မြူတဉာဏ်တော်ကြီးနဲ့ခေါ်တာဒါပြင်ဘုန်းဘုရားကအဘိဓမ္မာနဲ့ကြည့်မယ်ဆိုရင်ပိုးတောင်ပြီးတော့အလားဝေးတယ်เนาะလူတွေရဲ့ပရိသတ်တွေစိတ်နဲ့တိရစ္ဆာန်တွေရဲ့ပရိသတ်တွေစိတ်တူရမလားမတူပါဘူးဗျာမတူဘူးတဲ့เนาะတိုးတော့ပုံစံကတော့တူမှာပေါ့ပုံစံရတော့တူရင်တူမယ်လေလူနဲ့မြောင်းနဲ့အတူတူရင်တူမယ်ဇတ်တော်ထဲမှာဝါနရဆိုတဲ့ဇတ်တော်တစ်ခုရှိတယ်နော်အဲ့မှာနရကလူဝါဆိုတာကမြောင်းမြောင်းနဲ့တူတဲ့သူတဲ့မြောင်းနဲ့တူတော့သူလူနဲ့တူတော့မြောင်းပေါ့နော်ဒီအဲ့ဒါမျိုးတွေဟောထားတာဆိုတော့တူတိုင်းကလူဖြစ်လာခြင်းဆိုရင်အဲတကယ်တော့တကယ်လို့စဉ်းစားကြည့်နော်ဟုတ်ပါဘူးအဲအဲ့ဒီညောက်တွေကိုဘိုးတွေတော်ရတော့မှာဟုတ်ပါဘူးနော်ဖုံးဖုံးတို့ရဲ့ဒီညောက်တွေကဘိုးတွေတွေပဲနော်အဲ့ဒါလို့ဖြစ်ရင်အဲတကယ်တော့ယုတ်တိယုတ်တာရှိပါမလားရှိပါဘူးဗျာတို့တော့သူက primate တို့အဲ့ဒီအဲခုနကယုတ်ကျွင်းတွေပေါ့နော်အဲ primate တို့အဲ့ဒါတွေကြည့်ပြီးတော့ဟောညောက်ကနေပြီးတော့ဆင်းသက်လာတယ်တစ်ချီချီခါးတွေခြောက်လာတယ်ဒူးတွေခြောက်လာတယ်ဆိုပြီးတော့ဒီလိုကြောရိုးတွေတိုးလာတယ်ဆိုပြီးတော့အဲ့ဒီလိုယူဆကြတာနော်မှန်ပါဗျာဒါပေမဲ့လို့မြတ်စွာဘုရားရှင်ကဒီကနိကေတဲ့ဒကာကြီးအဲ့ဒါရှားကြည့်နော်မှန်ပါဗျာအကင်ညာတုံးတဲ့အဲ့ဒီမှာကဘာပြက်ပုံကဘာတီးပုံလူသားတွေဖြစ်ပုံလူသားအစအဲဘယ်ကလဲဆိုတာမြတ်စွာဘုရားတပ်ပြီးဥဒဏ်ဉာဏ်ကြီးနဲ့ဟောတော်မူခဲ့တယ်နော်မှန်ပါဗျာဒီအဲ့ဒါတွေကိုဒကာကြီးတို့တို့လေ့လာပြီးတော့ဟောမြတ်စွာဘုရားနဲ့ညာတော်ကြီးနဲ့သုံးသပ်တော်မူခဲ့တာရ
ุติยุตตาได้สิเนาะครับไอ้นี่มาผิดตาก็พ่อมนุวิตากาเจ้าอมาจีเยปุพพายุงเจ้ามาญัสวาพญาตะเถนต้องนี่เรามูลได้เฉยญัสวาพญาชวนมีติอเมรันตัตวะรู้เยอโจกูอเมรันจีပြီးတော့ပြစုကိုခြေချိုးရမလဲဆိုတာအမြဲတမ်းကြည်နေတယ်အဲ့ဒီအာလတ်ခြင်းကိုမရှိဘူးအဲမိဇန်တမပတ်ကလည်းပဲတစ်ခါလေကျတော့သုံးသက်တော်မူနေတယ်အဲ့ဒီအချိန်မှာတော့ညစွာဘုရားရှင်ကဇန်တမတ်တမတ်တည်းသုံးသက်တော်မူပြီးတော့အဲဈဉ္ညာတွားနေတဲ့အချိန်ပုံနာမျိုးကအမျိုးသားနှစ်ယောက်နော်ဝါတိထနဲ့ဒါရဒါစာတဲ့သူတို့ကရမ်းပြူလာကြရန်ပြူကြတော့ငါရှင်နဲ့မြတ်စွာဘုရားကြီးကြွားရောက်ပြီးတော့ဖူမြင်ပြီးတော့မြတ်စွာဘုရားရဲ့တရားစကားတွေနာကြရအောင်ဆိုပြီးတော့သူတို့နှစ်ယောက်ကရန်တော်နှစ်ပါးကသွားပြီးတော့မြတ်စွာဘုရားကိုဥချကြတယ်ဥချတဲ့အချိန်မှာယဟန်တို့တဲ့သင်တို့ပုံနာမျိုးကလာတာဆိုတော့ယဟန်ပြူကြတာဆိုတော့သင်တို့ရဲ့ပုံနာတွေကသင်တို့ကိုမဆွဲကြဘူးလားမြတ်စွာဘုရားကစကားလေးစလိုက်တယ်နော်ဆဲတာပေါ့ဘုရားတဲ့သင်တို့ကျမကြီးကမွေးတဲ့ခရင်းကမွေးတဲ့လူတွေကဥပီကရုံခြေပြားကဖွာတဲ့သူတွေကိုတွားပြီးတော့တပည့်ခံပြီးတော့မင်းတို့နေကြတယ်ကွာဆိုပြီးတော့ဆဲခြင်းအမျိုးမျိုးနဲ့ဆဲတယ်ဗျာတဲ့သူတို့ပုံနာမျိုးတွေကပါဇက်ကကျမကြီးရဲ့ပါဇက်ကဖွာတာတဲ့နော်နောက်တစ်ခါယဟန်နေသုဒ္ဓသူဆင်းရဲမှုတွေအခြားသောသူတွေကချက်ကဖွာတာလို့ခြေပြားကဖွာတာဆိုပြီးတော့အဲ့ဒီအမျိုး၄မျိုးတဲ့ကိုသူတို့ပြောဆိုပြီးတော့သူတို့ပုံနာမျိုးကအမျက်ဆုံးလို့ဒီလိုပြောတာเนาะအဲ့ဒီလိုပြောကြပါလေခင်ဗျာလို့ဘာကဝတိထနဲ့ဘာကဒါလာတို့ကရှောက်ကြတော့သူတို့ပဲတဲ့တေချာမသိလို့ပါတဲ့တဘာဝအတိုင်းမစဉ်းစားလို့ပါတဲ့ဂျမာကြီးရဲ့မို့တစ္ဆက်ကနေဖွာလာတဲ့ဆိုပေမဲ့လို့တကယ်တမ်းကြတော့အမျိုးသမီးအင်္ဂါကနေပြီးတော့ဝိဖွာလာတာပါကြည်လားเนาะလက်စွာဘုရားရှင်ကเนี่ยติ๊กๆคว่าๆกูပြောတော့မလားเนาะပြီးတော့ notes လို့ပြီးတော့ဒီလိုကြီးပြင်းလာခဲ့ရတာပါတဲ့ကိုလာလဲဆယ်လာคว่าပြီးတော့ဂျမားကြီးကပါဇက်ကคว่าတယ်ဆိုရင်ဂျမားကြီးကိုတော့มาสอกาတယ်လို့ဖြစ်နေတယ်တဲ့เนาะလူသားဆိုတဲ့အတိုင်းပဲလူညာကိုအဲ့ဒီခုနမျိုးသမီးရဲ့မို့အင်္ကာနေပြီးတော့ဆင်းသက်လာတာပါတဲ့အဲ့ဒါကိုအမှန်တမ်းမြင်အောင်ကြည်ကြစမ်းပါတဲ့เนาะဒါဖြစ်ရင်အဲ့ဒီမှာမြတ်စွာဘုရားရှင်ကတဲ့တို့လေးမျိုးရှိပါလေတဲ့မင်းမျိုးရယ်ပုံနာမျိုးရယ်တော့ကုံတယ်မျိုးရိုးရယ်သူဆင်းရဲမျိုးရယ်ဆိုပြီးတော့အမျိုးလေးမျိုးရှိတယ်တဲ့အိန္ဒိယမှာကတ်စစ်စတန်ဆိုတာရှိတယ်เนาะတိတ်ခွဲခြားတာပဲအဲရေတောက်ရင်တောင်းမှခွက်လေးကိုနှုတ်ခမ်းနဲ့မထိရဘူးနှုတ်ခမ်းနဲ့ထိလို့ရှိရင်ဇက်ပြက်တယ်ခါကြောင့်လို့ဟောဒီရေပလင်းကိုတောက်တဲ့အခါမှာလည်းပဲဘုန်းဘုရားတော်အိန္ဒိယမှာနေတော့အဲ့ဒါတောက်တတ်သွားတယ်เนาะပါဇာဟာပြီးတော့ရေလေးလောင်းချလိုက်တာပဲဘုရားတို့ဇက်ပြက်မှာဆိုလို့เนาะအဲ့ဒီမှာအေးမင်းတွေတောက်တဲ့အခါလေဒီတိုင်းပဲမော့ချတာ။ဒါဖြစ်ရင်အင်းရှူးရှူးပောက်တဲ့အခါအင်းကျင်းကြီးသွားတဲ့အခါလေဒီတိုင်းပဲ။သူတို့တနေရာနဲ့တနေရာခုနဒီပြင်ဇက်မင်းကယူထားတဲ့နေရာကိုဇက်မင်းကယူလို့ရှိရင်လေထပ်ပြီးတော့ယူရင်ဇက်ပြက်တယ်ဆိုပြီးတော့အဲ့ဒါအမျိုးမျိုးတိမ်တာမရှိတော့ရှိတော့မယ်လေ။အဲ့ဒါအကုန်လုံးမိုင်းပုံနေပြီတဲ့ဆိုပြီးတော့ပြောကြတယ်နော်။ပြောကြတယ်နော်။ဇက်မင်းတွေချိုးရတယ်ဆိုတော့ဒါကြောင့်မလို့အဲ့ဒီ cast တိုင်းရှိတယ်တဲ့နော်ဒါကသူတို့ကခွဲခြားတာနော်သူတို့လူတွေခွဲခြားတာဒါဖြင့်မြတ်စွာဘုရားကဒီနေရာမှာလာပြီနော်အဲ့ဒီအမျိုးလေးပါမြတ်တယ်ဆိုတာတဲ့ဘယ်သူကအမျက်ဆုံးလဲဆိုတာတဲ့တရားကိုအလေးပြုတဲ့သူကအမျက်ဆုံးဒါလေးမှတ်ထားနော်မှန်ပါဗျာတရားကိုဂရုပြုတဲ့သူကအမျက်ဆုံးတရားကိုအယုတ်ပြုတဲ့သူကလည်းအမျက်ဆုံးတဲ့ပုံနာမျိုးကမြတ်တာလည်းမဟုတ်မင်းမျိုးကမြတ်တာလည်းမဟုတ်ဘူးတဲ့ကုံတယ်မျိုးမျိုးကမြတ်တာမလို့သူဆင်းရဲမျိုးကလည်းမမြတ်တာမဟုတ်ဘူးတဲ့အဲ့ဒီမှာမြတ်စွာဘုရားရှင်ကအဲ့ဒီရန်တော်နှစ်ပါးကိုခေါ်ရင်းနဲ့ဘုန်းဘုန်းတို့တွေဒါသုံးသပ်လို့ရပြီအဲ့ဒီမှာကဲပုံနာမျိုးကဆင်းသက်လာတယ်သို့တော်တဲ့မကောင်းတာတွေလုပ်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကမြတ်ပါမလားတဲ့ဒီလိုမြတ်စွာဘုရားရှင်ကမေးပြီးတော့ကြာကြာနာနာပြောရှာတယ်နော်ဟုတ်နောက်ဆုံးမြတ်စွာဘုရားရှင်ကသူကိုယ်တိုင်လည်းပဲပြောတယ်ငါဟာတဲ့ခတ္တယမင်းမျိုးမှာဆင်းသက်လာတာပဲတဲ့အဲ့ဒီမှာပတိတိကောသလမင်းကြီးအစရှိတဲ့ပုဂ္ဂိုလ်ကငါ့ကိုယူသေးလေးစားကြတယ်တဲ့ဒါပေမဲ့လို့အမျိုးကိုလေးစားတာမဟုတ်ဘူးတဲ့ငါဘုရားရှင်ရဲ့မို့တရားတော်တွေတရားကိုအလေးပြုပြုတာတွေကိလေသာတွေကင်းတာကိုအလေးပြုပြုတာတဲ့ဒါကြောင့်မို့တရားရှိတဲ့သူကလည်းညံ့တယ်တဲ့ဇာမခွဲချဘူးတဲ့ရားလို့တဲ့
ตีนุฮาเร่อาพยาตานนาโกวินละเดขาจาโรปุงนาญูโลชีรีลาเร่ไม่ชีโรบาวพยาเร่ตากิวมินนาพยาเยต้าจ่อตะเตตาฉิบาเร่อีกเวเร่อภูอเมรีย้อนิบาเร่ชูเดตูกาตีละชูเซนเดตูธรรมทาชีเดตูวิปัตตนาชีเดตูกาเนอเมสโซဒါဆိုရင်အဖြေပြီနော်မှန်ပါဗျာအေးအဲ့ဒါလိုပဲတဲ့ပုံနာမျိုးတွေကမြတ်တယ်မြင်းမျိုးတွေကမြတ်တယ်ဆိုပြီးတော့အဲ့ဒီမင်းတွေကနော်ဒုစရိုက်၁၀ပါးကိုပြုတ်လို့နေမယ်ဆိုလို့ရှိရင်တဲ့အဲ့ဒီသူကအမြတ်လို့ခေါ်နိုင်မှာမလားဆိုပြီးတော့မြတ်စွာဘုရားရှင်ကထောက်ပြတယ်နော်ဒါမြင်ဘုံဘုံလို့တွေ့ရလောကမှာမရှိဘူးလားဆိုပြီးတော့အုပ်ချုပ်နေတဲ့ပုဂ္ဂိုလ်တွေဝိညာဉ်ဌာနတွေအမျိုးမျိုးနော်သူတို့လည်းဒုစရိုက်၁၀ပါးကိုပြုတ်လို့နေလို့ရှိရင်ဒါမင်းကောင်းမင်းမြတ်လို့ပြောဆိုလို့မရဘူးเนาะလူကောင်းလူတော်လို့ပြောဆိုလို့ရပါမလားမရဘူးတဲ့စီးတဲ့ဥစ္စာတွေဘယ်တော့ရှိရှိခုနဗာတတိညာတတိเนาะအီလိုမတ်ဆိုအစရှိတဲ့ပုံကိုယ်တွေသူတို့မှာတရားမရှိလို့ရှိရင်သူတို့ကိုကြီးကျယ်တဲ့သူညံ့ညက်သူလို့ပြောလို့ရပါမလားမရနိုင်ဘူးတဲ့အဲ့ဒီမှာမြတ်စွာဘုရားရှင်ကအဲတရားသာလေတဲ့ဟောတရားကိုကိုယ်ကိုယ်လို့ရှိရင်တရားကိုအားထားလို့ရှိရင်တကယ်အားထားရအစ်စ်ပဲနော်အားထားရအစ်စ်ကတရားအားထားရအစ်စ်ကဘာလို့တရားပါဘုရားအမြတ်ဆုံးကဘာလို့တရားပါဘုရားအတ္တိအတ္တနောနာတော်ကောဟိနာတော်ပရောတိယတဲ့မိမိကိုယ်ကိုအားကိုးခိုင်းတယ်ဆိုတာတရားကိုအားကိုးရတာဘာကိုအားကိုးရပါလဲတရားကိုအားကိုးရတာတရားကိုအားကိုးရတာဟောတရားဆိုတာမှန်တာ၄ပြောတာနော်မှန်တာတွေလောက်တာမှန်တာတွေကြံတာအဲ့ဒါဆိုရင်လောကကြီးလည်းပဲအကြာကြီးတည်တယ်နော်လောကကြီးကိုလည်းပဲစောင့်ရှောက်တယ်ကာယကံက၃ပါးပါဏတိပါဒအာရိဏဒါနကာမေတုမိစ္ဆာစာရသူတော်ကအသက်ကိုမတတ်တာသူ့ဥစ္စာတွေမခိုးတာသူများတတ်မိကိုမပြင်ပါတာကာယကံ၃ပါးနော်ဝစီကံ၄ပါးနော်မူတဝါရပိကုဏကဖုတတာတပပလပဝါစာမမှန်တာတွေအဲပြောတာเนาะနောက်တကပြည်သူနာဝါစဂုံချောစကားတွေပြောတာဘုရုဒ္ဓဝါဒကြံတန်းတဲ့စကားတွေပြောတာဆဲတာဆိုတာတပ္ပကလဘဝါစအယိမယအဖမယစကားတွေပြောတာအဲ့ဒါနှုတ်နဲ့ပြောတာတွေเนาะအဲ့ဒါတွေကိုရှောင်ကျင်တဲ့သူကအမြတ်ဆုံးအဲ့ဒါတွေကိုပြုတ်လုံနေတဲ့သူကယုံညံ့တဲ့ပုဂ္ဂိုလ်လို့ဒီလိုမြတ်စွာဘုရားကဟောတယ်နောက်တစ်ခါเนาะအဲ့ဒီစိတ်ကနေပြီးတော့မနောကံက၃ပါးမနောကံဘယ်နှပါးပါလဲ၃ပါးပါဗျာ၃ပါးတဲ့အဘိဇာတဲ့သူတော်ဘာစင်ကိုကုစည်းစင်ကိုလုပ်ပြီးတော့အလိုကြီးတာမနာလိုဝင်းလို့ဖြစ်တာဗျာပါရသူများကိုတတ်ခြင်းနဲ့စိတ်ရှိတာတတ္တဝါတွေကိုနှင်းတဲ့စင်နဲ့စိတ်ရှိတာစိတ်ထဲမှာလေတော့မိစ္ဆာဒိဋ္ဌိအဲ့ဒါလည်းပဲအယူမှားနေတာကံကံအကျိုးကိုမသိဘူးကောင်းတာလို့ရင်ကောင်းတာဖြစ်တယ်မကောင်းတာလို့ရင်မကောင်းတာဖြစ်တယ်လို့အမှန်မယူနိုင်ဘူးတဲ့စိတ်ထဲမှာအဲ့ဒါတွေဖြစ်နေပြီဆိုလို့ရှိရင်တော့ဘလောက်ပဲပိုက်ဆံမယ်ရှိဘလောက်ပဲအုတ်ချုပ်နိုင်တယ်ပဲဖြစ်ဖြစ်ညက်တဲ့ပုဂ္ဂိုလ်လို့ဆိုနိုင်မှာမလားဆိုနိုင်ပါဘူးဆိုနိုင်ဘူးဒါကြောင့်ဘုန်းဘုန်းတို့တွေကအမြတ်ဆုံးကိုရအောင်ယူပြီးတော့အမြတ်ဆုံးပုဂ္ဂိုလ်ဖြစ်အောင်လုပ်ရမယ်ဒီတော့သူ껙တဲ့အဲ့ဒီပုံနာတွေဆဲတဲ့သူတွေဟာတဲ့သူတို့ဟာဒီလူတွေဖြစ်ပေါ်လာရဲ့အကြောင်းကိုမသိလို့ပါဆိုပြီးတော့မြတ်စွာဘုရားရှင်ကကဘာပြက်ပုံကအစားကဘာတီပုံကိုခေါ်တယ်ကဘာကြီးကပြက်မယ်ဆိုတာကလူတွေတရားမဆောင်လို့ပြက်တာဘာလို့ဖြစ်ပါလဲသူတွေတရားမဆောင်သူအနည်းငယ်အစားရှိတဲ့ဥစ္စာတွေအပူလိုင်းတွေဖြစ်တယ်ယာတိဥလူတွေဖောက်ပြန်တယ်ဆိုတာလူတွေတရားမဆောင်လို့လူတွေတရားဆောင်လို့ရှိရင်ယာတိဥလူတွေလည်းကောင်းမလို့နော်မိတွေရှိုးတာလည်းမရှိဘူးရေနံတွေထုတ်တာအီဗိုလူရှင်းဖြစ်တာအဲယာအီဗိုလူရှင်းနော်ဝါတာအီဗိုလူရှင်းအစားရှိတဲ့ဖြင့်အဲ့ဒါတွေမဖြစ်တော့ဘူးတဲ့အဲ့ဒါဆိုကဘာကြီးကတီးတယ်တဲ့ဒါလို့ကဘာကြီးကချက်ချင်းမပြည့်သေးဘူးနော်တဖြည်းဖြည်းနဲ့လူတွေကတက်တန်းတွေတိုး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 သွားပြီးတော့ဆယ်နှစ်တက်တန်းဘုမလို့ကဘာကခုနဖျားငါးစုပွင့်တဲ့ကဘာနော်ဖျားငါးစုကကကူတန်ခေါနာကကတပါခေါ်တယ်မှာနောက်ကဒီပြည်ကမြတ်စွာဘုရားဒီကြားမှာကဘာမပြည့်သေးဘူးနော်ဖျားတစုကြံသေးတယ်ပြည့်ဖို့ဆိုတာအများကြီးလူသေးတယ်နော်သို့တော့ပြည့်အောင်ပါလေပြတဲ့အကြောင်းကိုလည်းပဲအင်္ဂညာတို့မှာခေါ်ထားတယ်။အဲ့ဒီလိုပဲကဘာကြီးကတဖြည်းဖြည်းတဖြည်းဖြည်းပူးလာတယ်။အခုလည်းပူးမလာဘူးလား။ပူးလာပါဘူး။သိပ္ပံပညာရှင်တွေပြောတာဟိုလွန်ခဲ့တဲ့6ရက်တုန်းကလားအပူဆုံးအ
ฉิ่มเลยตรุสั่นเองก็เลยไอ้ตะทีปูลาล่ะเนี่ยถ้าတော့มาเนี่ยตะซင်းสีล่ะเนาะครับๆเออนักษาพยาไอ้กัญญาตรงมาเนี่ย9ซင်းขึ้นละออกมาเลยบลูขึ้นละมาတော့สรแล้วเอาซุงจะတော့เนี่ยตาอีปูปิ๊ดไปเนี่ย6ตุ้ยปิ๊ดขึ้นละอ่ะคุณแล้วแม้แต่กันดาฤทธิ์ไม่ရှိหูล่ะใช่ป่ะใช่เลยเนาะเย็นนี้ป้อตาเนี่ยตั้วปิ๊ดအဟုတ်ချင်းမနေနဲ့အဲ့ဒါအပူရင်းများလာလို့နော်တချင်းချင်းနဲ့ရေခန့်ချောက်သွားအောင်ပါအဲချောင်းရေညောင်းရေခန့်ချောက်သွားမယ်ညမကြီးကမိကြီးငါးွယ်ရှိလာမှာအဲအချို့မြစ်တွေခန့်ချောက်သွားပြီနော်အေးတလောကလည်းပဲခမလို့ဟိုးဟိုးပဲမှာလေအရီဇိုနာပဲလူပါလူသွားတဲ့ခါကျတော့မြစ်တွေခန့်ချောက်တာကိုကိုယ်တိုင်မြင်ခဲ့ရတယ်နော်အေးအဲ့ဒါနဲ့လူတွေကနောက်ဆုံးကြတော့မနေနိုင်တော့တတဝါရဲလို့မရှိတော့ဘူးအပူတွေဖြီးစီးပြီးတော့လေဒါနေတစင်းပဲရှိသေးတာနော်ဒီတည်းရှိပြီးတော့အဲ့ဒီနေရဲ့အပူရှင်ရောအခြားသောအနန္တစကြဝဠာလို့ရှိတယ်ကဘာကြီးကတဖြည်းဖြည်းကတ်တာအဲ့မှာနေတစင်းလို့ခေါ်တယ်နေစကြဝဠာတစ်ခုနော်နေကဘာတစ်ခုကနေပြီးတော့တဖြည်းဖြည်းကတ်လာတော့နေနှစ်ဆင့်ချစ်သွားတယ်နောက်ထပ်နေတစင်းနောက်ထပ်နေတစင်းအဲ့မှာကဘာကြီးကလုံးဝကို6တွေ့ပူလောင်ပြီးတော့ကဘာကြီးမီးလောင်ပြီးတော့ပျက်စီးသွားတယ်ပြာတော့မကြံဘူးတဲ့ကဘာကြီးမှန်ပါဗျာနောက်လေတိုက်လို့လည်းပဲမပြက်ဘူးလားပြက်ပါတယ်เนาะအဲလေလည်းကြောင်းလည်းပြက်တယ်တဲ့အဲ့လိုလိုပြက်သွားတော့တတ္တဝါတွေပဲရောက်သွားတယ်ဒါလည်းစဉ်းစားကြရမယ်เนาะအဲ့မှာတဲ့လူတွေကအာအာဘတ္တပဘုံတဲ့အဲ့ဒီဘုံရောက်သွားတယ်ကျင့်တဲ့ပုဂ္ဂိုလ်တွေเนาะတရားကျင့်တဲ့ပုဂ္ဂိုလ်တွေတရားမကျင့်တဲ့ပုဂ္ဂိုလ်တွေကတော့ဟိုဟိုတဏီယာအဲတမီးမလောင်တဲ့နေရာခံရမယ့်နေရာရှိသေးတယ်เนาะအဲ့နေရာကိုရောက်သွားတာတဲ့ရောက်သွားတော့တတ္တဝါရဲ့အစလာတော့မယ်เนาะအကုန်လုံးတတ္တဝါတွေအကုန်သေးသွားကြပြီကဘာပြီးတော့ပြီးတော့သေးသွားကြတော့ကဘာကြီးကရိုးရိုးတန်းတန်းတော့မဟုတ်သေးဘူးเนาะအဲ့လိုကြာကြီးနေမှာအမောင်ပိုင်ကြည့်ရတယ်ပဲအကြာကြီးပဲသံပေါင်းများစွာကြာအောင်မှာကြာပြီးတော့မှမိုးကြီးရွာအောင်မှာမိုးရွာတယ်လေမိုးကြီးရတယ်ပဲမိုးရေမိုးအဲတလုံးတလုံးကလည်းပဲဟိုအကြီးကြီးပဲတဲ့မိုးလုံးကြီးရတယ်ရွာနေတယ်သံပေါင်းများစွာရာလာတယ်ရွာမယ်လို့ဒီမိုးကြီးပေါက်ပြရပါလို့ဆိုတော့လေတုကခန်းနေတယ်เนาะလေလူကခန်းတဲ့အခါကျတော့အဲ့ရေတွေကအဲ့လေလူပေါ်မှာတီးနေတာဒါလည်းပဲသိပ္ပံပညာနဲ့စဉ်းစားကြည့်နော်ဒါလေလူပေါ်မှာခန်းနေတာရှိတယ်နော်တိမ်တိတ်ပေါ်မှာရေတွေမရှိဘူးလားရှိပါရှိတယ်နော်အေးအဲ့ဒါတွေကိုစဉ်းစားကြည့်လို့ရှိရင်ဒီရေတွေဟာတဲ့အဲ့ဒီကဘာပြုတ်မိုးကြီးပေါ်ဗျာရွာလိုက်တာတန်းပေါင်းကြာကြီးပဲရွာတယ်ရွာရင်းရွာရင်းနဲ့အမောင်တိုက်ကြီးဖြည်းပြီးတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့ရေတွေကနေပြီးတော့အနေထိုင်လေထိုင်တော့ဘလို့တူးသွားတယ်ဆိုတော့နွားနို့လေးတွေပုံပုံတို့နှွှေ့ကြည့်တဲ့အခါကျတော့အပေါ်ရမှာလွှာအကြည့်လေးတွေဝိတ်မလာဘူးလားဝိတ်လာဘူးလားဒီအဲ့ဒီလိုပုံစံမျိုးတွေတဲ့အဲ့ဒီအချိန်မှာဝိတ်လာတယ်တဲ့အဲ့ဒီမှာအဘတပဘုံနဲ့အခြားသူဘုံတို့ကလူတဖြည်းဖြည်းသူတို့ကသေးလာကြတာကိုထာဝရဆိုတာမရှိဘူးနော်ဟုတ်ပါဘူးအဲ့ဒီဘုံမှာရှိတဲ့ပုဂ္ဂိုလ်တွေကသေးလာတော့လူပြည်ကိုသူတို့ကံတရားအရာရောက်လာကြပြီကံတရားကြောင့်ရောက်တာနော်ဟုတ်ပါဘူးကံတရားရောက်ရောက်တာဘဇူကဖွာလို့ဘဇူကဖန်ဆင်းလို့ပေါ့ဘူးသူတို့ရဲ့ကံတရားကြောင့်ရောက်လာတယ်။သို့တော်လည်းပဲအဲ့ဒီရှိဦးလူသားတွေဟာမျိုးပေါ်မှာသူတို့မနေကြသေးဘူး။ကောင်းကင်ပေါ်မှာနေကြသေးတယ်။ဒါပြင်လကဘာပေါ်သွားတဲ့အခါမှာလေဟာနယ်ဆိုတာမရှိဘူးလား။ရှိပါသေးတယ်။ရှိတယ်နော်။သူတို့ခဏပြေပေါ့မနေဘူးလား။ပေါ့လို့။အေးပြီးတော့ဓမ္မပြည်ကလာလာဆိုတော့သူတို့ကဇန်သမပတ်တွေလည်းပဲအရှင်ကရှိနေတော့ကိုရောင်ကိုဝါတွေလည်းရှိနေတယ်။နေလီလာတွေမပေါ်သေးဘူးနော်။အမှန်ပါလေဒီကတော့အဲ့ဒီကိုရောင်ကိုဝါနဲ့ပဲကောင်းကင်မှာသွားလာလှူရှာပြီးတော့နေထိုင်ရတယ်အစားကိုမစားသေးဘူးစားကြရလည်းမလိုသေးဘူးသူတို့ရဲ့ဘုခန္ဓာကိုယ်ကတအားနှုတ်ညံ့တိမ်မွေးပြီးတော့ပီတိတွေနဲ့နေကြတာတဲ့ဇန်တွေနဲ့နေကြတာမေတ္တာကရုဏာမုဒိတာဥပ္ပခါဆိုတဲ့ဇန်တွေနဲ့နေကြတာနော်အဲ့ဒါစိတ်ဝင်စားစရာသိကောင်းတယ်တဘာဝလေးကြတယ်အဲ့ဒီလိုနေရင်နေရင်နဲ့လူဆိုတဲ့သဘောတရားစူးစမ်းဆင်ခြင်တတ်တဲ့သဘောရှိတယ်ဘုံနေရာလေးဆက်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 ဒီနေရာလေးဆက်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 နေလေအဲ့မှာရေတွေလည်းတန်းပေါင်းမြောက်သွားသူတို့လည်းတန်းပေါင်းအဲညားစွာနေတာနှစ်ကြာတယ်နော်ရေပက်လို့မရဘူးအဲ့ဒါလို့နေပြီးတော့သူ့ရဲ့တဘာဝသဘောတရားအလျောက်ရေပေါ်မှာရှိတဲ့အာဓာတ်လေးတွေကငွားလို့လို့အယောင်လေးတွေတဲ့အဲရွှေဝါယောင်လေးတွေပေါ့နော်အဲ့ဒီယောင်လေးတွေကိုလက်နဲ့တို့ဆန်းကြည့်တာလူစားတယောက်အစကကြာကြီးတော့ခရမ်းကိုတွားပြီးတော့တို့ကြည့်တယ်အင်းကောင်းတာပဲဆိုတော့တဏှာယက်တာပေါ်သွားတယ်အဲ့မှာလူချင်းမှုစသွားပြီနော်လူချင်းမှုစတော့အဲ့ဒီသူကအဲ့ဒီငွားနှုတ်နဲ့တရန်တူတယ်မြည်စည်းလွားဖြစ်မဲ့ဥစ္စာလေးကိုတွားပြီးတော့စားမြင်ရင်းနဲ့သူ့ရဲ့ကိုယ်ရောင်ကိုယ်ဝါးတွေကပျောက်သွားတယ်
ีจ้ะเนาะกูยองกูว่าดิเปี่ยวตัวบีไอ้นี่มาเนี่ยไอ้โชริก็ซันนี่พอมาณีနိုင်ดีได้ปู่กูอ่ะณีจาดีได้เปี่ยวดอดๆเนี่ยเนี่ยมันอยู่มาป่ะเนาะဒါမဲ့လို့သူတို့ဇန်ကဟိုပါမြေလေကျူးကရေလေကျူးကလည်းပဲတိတ်ပြီးတော့မထူသေးတဲ့အခါကျတော့တွားလာနိုင်လေကောင်းမြင်မှာမကြသေးဘူးသူတို့ရဲ့ခန္ဓာကိုယ်တွေကလေအခုခမုန်းတို့တခါကြီးတို့ခန္ဓာကိုယ်တွေကကျန်းပြီးတော့တားကြီးကျန်းပြီးတော့လေပေါ်ထားလို့နော်မြေကျူးပေါ်တော့မှမလွယ်ဘူးနော်လေတားရက်ကြီးကိုမလွယ်တော့ဘူးတဲ့အဲ့ဒီမှာရင်စိုင်းရင်တောင်းရင်နဲ့အစင်းသားတဲ့လူကလာတယ်နည်းနည်းစားတဲ့လူကပေါ့ညံ့ညံ့စားတဲ့လူကအစင်းကြီးကျန်းသွားတယ်ကဲအမကြီးတို့လှကျင်ရတော့နည်းနည်းပဲစားတော့ဘာကြီးကားဟာတော့မစားနဲ့နော်အဲ့ဒါပဲသူကအစင်းလှတဲ့သူနဲ့မလှတဲ့သူပေါ်လာတယ်အဲ့မှာနေတက်မဲ့သူနဲ့မတက်မဲ့သူပေါ်လာတယ်ယောက်ျားမိန်းမမရှိသေးဘူးနော်ယောက်ျားမိန်းမမပေါ်သေးဘူးသူတို့မပေါ်သေးဘူးနောက်တစ်ခါအဲသူတို့ရဲ့ကိုအောင်ကိုအောင်လည်းပျောက်သွားမြန်ပြီအဲ့ဒီမှာသူတို့ရဲ့မို့ကံကြောင့်နော်အဲ့ပါလေနေစင်းနေလီလာတွေလက်ခတ်တွေပေါ်လာလေအဲ့ဒါလေတန်ပေါင်းများစွာနော်ချစ်ချင်းပေါ်လာတာမဟုတ်ဘူးနော်ဘုံနဲ့ဓာတ်ကလေးနဲ့ခုနမီခရိုကိုဖွင့်လို့အလင်းရောင်တွေပေါ်လာတာမဟုတ်ဘူးနော်သူတို့ရဲ့ကံကြောင့်ဒီမဲ့ခုနအဲကံစိတ်ဥဒုဟာရဆိုတဲ့သဘောတရားတွေရှိလိမ့်မယ်တဘာဝသဘောတရားတွေရှိလိမ့်မယ်ဆွဲငင်အားကြောင့်နော်ဆွဲငင်အားကြောင့်နေစကြောင့်လာနဲ့ဤသွားမယ်နော်အဲ့ဒီမှာအလင်းရောင်ပေါ်လာမယ်ညကြတော့သူတို့အလင်းရောင်ပေါ်သေးဘူးနော်လာဆိုတာလည်းပဲသူတို့စက်ကြောလာတစ်ခုကနေပြီးတော့အလင်းရောင်ရရှိလိမ့်မယ်တဲ့ဒါအဲ့ကညာတို့မှာတခါကြီးဟောထားတယ်နော်ဒီအဲ့ဒီမှာနေဒီလာတွေပေါ်လာပြီးတော့နောက်ဆုံးမြည်စီလွာပေါ်လာတယ်မြည်စီလွာပုံချက်တွေလိုပဲအဲ့ဒီပုံချက်တွေကိုစားရင်တည်းတခါစားရင်တခါလောက်ဝမ်းပြည်ရင်ခုနှစ်လောက်နေနိုင်တယ်နောက်ဆုံးအဲ့ဒီမြည်လွာနေပြီးတော့အဲငွေဂျူတွေပေါ်လာတယ်ငွေဂျူတွေကစားပြီးရင်ဒီနေ့စားပြီးဒီနေ့ပြန်ပေါ့ရမပြက်ဘူးနောက်တာတလေးစပါးတွေပေါ်လာတယ်တော့မှကြည့်ပြီးတော့လူတွေကလှောင်ရပြီလေအဲခုနကဲကွယ်တို့တလေးစပါးတွားပြီးတော့စားကြစို့အဲ့ဒီတလေးစပါးလည်းချက်စရာမလိုဘူးเนาะအဲ့တော့မီးမရှိသေးဘူးတခါကြီးမီးမရှိသေးဘူးချက်စရာမလိုဘူးအဲ့ဒါလေးတွေစားကြတောက်ကြနောက်တော့မှကြည့်လာကြလားအဲတွားခုကလာပြင်းပါတယ်ဟောအပြင်းတွေလည်းဆိုက်လာတယ်เนาะအဲအိမ်မှာတရက်စာနှစ်ရက်စာတော့ယူထားလိုက်ဦးမယ်အဲကိုလူကြီးလာကြခေးတို့တလေးစပါးတွားစားကြစို့တော်မီကွာငါတရက်စာယူထားခဲ့တယ်။အာသူတော်မလုပ်သေးတာငါလည်းပဲလိုက်လို့အောင်မယ်။သူဖုန်းဖုန်းတို့မြန်မာလူမျိုးတွေလို့ပေါ့နော်။တယောက်ကမိုးဟင်းငါရောက်နေနောက်တယောက်ကမိုးဟင်းငါထားရောက်တာ။အဲ့လိုပုံစံမျိုးပေါ့နော်။အေးအဲ့ဒါနဲ့တနေ့သမားတွေလည်းပဲအဲခုနသိညာစိညာနဲ့ဆိုတော့ကဲဒီတိုင်းတော့ဖြစ်ချေဘူး။နေရာတတ်မှတ်ကြစို့။နော်။နေရာတတ်မှတ်ကြစို့ကဲမင်းနေရာဒီနေရာမင်းနေရာဒီနေရာဆိုတော့နေရီပိုင်းချကြတာ။အင်းအခုလည်းပဲနေရီမလူကြဘူးလား။လူပါဗျာ။အာသူလည်းရှင်းတော့လည်းလူကြတာ။အေးလောဘဒေါသတွေထွက်ကားလာပြီနော်။ဒီခူရာစားပါလေခူလာဆိုတော့ခုနပြင်းတဲ့လူကပိုးလာတယ်။အဲဒီသူများကခုနလောဘတွေလည်းရှိတာပြီနော်။အယောင်တွေလည်းပြောက်ကုန်ပြီ။တလေးတစ်ပါးတွေတော့ရနေသေးတယ်။အဲ့ဒါကိုသူများယူထားတဲ့တပတ်စာတော့ကိုသူကပို့ထိသွားမယူချင်တော့သူများအိမ်မှာသွားပြီးတော့ပစ္စည်းယူတာ။တလေးတစ်ပါးကြီးခိုးပြန်ပေးပါပါဘိုးကပေါက်တာပြန်ပြီးတော့အဲဒီတိုင်းနောက်တစ်ခါအဲ့လိုပုံစံကြီးကကျန်းလာပြီ။မျိုးသမီးချင်းမဲ့လူကကန်ရှိတဲ့လူကမျိုးသမီးအင်္ဂါတွေပေါ့နော်အမျိုးသားအင်္ဂါတွေပေါ်လာတယ်တဦးနဲ့တဦးအဲခုနစစ်စစ်ဒီရင်နဲ့တဏာပိမတွေပို့ပြီးတော့ပေါ်လာတယ်မိရောမိဝဲကြတယ်အဲ့ဒီမှာတင်ကဲ့ကြတာအဲ့ဒီပထမဦးဆုံးပြုတ်တဲ့ပုဂ္ဂိုလ်တွေဘွားဒီနမလာကြနဲ့တလားနှစ်လားလောက်သူတို့မနေမခံတနေရာကိုနှင်းထုတ်ကြပြားတွေနဲ့ပေါက်ကြတယ်ညီးတွေနဲ့ပေါက်ကြတယ်ခဲတွေနဲ့ပေါက်ကြတယ်ဒါဖြင့်ဒကာကြီးတို့မြန်မာဆောင်ကခဲဘိုးဆိုပြီးတော့မတောင်းဘူးလားဒီအဲ့ဒီကဖြစ်လာတာနော်ငင်းသွားဒီနားမနေလဲဆိုအောင်မဲအကောင်းမှတ်တယ်လားငင်းထုတ်တာနော်အဲ့သူတို့အဲ့ဒီကမ္မကောမှုတွေကိုထူးဆန်းဆန်းဖြစ်နေကြတာကိုမကောင်းဘူးဆိုပြီးတော့လေအေးအခုကြတော့ကျင်ဒါလူတွေကဒါတွေကိုလိုက်စားပြီးတော့ကောင်းတယ်လို့ပဲထင်ကြတော့တာနော်အမှန်ပါဗျာအေးဒါကြတော့ဒုက္ခမရှိဘူးလားရှိပါတယ်ရှိတယ်ဒုက္ခတွေကများတာမြတ်စွာဘုရားကအဲ့လိုလိုမဟုတ်ပါဘူးဗျာအဆိုးမြင်တာမဟုတ်ဘူးနော်အင်းဒီကမ္မဂုဏ်အာယုန်တွေကတဲ့မျက်စိအာယုန်ကြည့်လေမထိချုပ်ဘူးအဲတော့မဟုတ်အမှန်တိုင်းမမြင်ဘူးဆိုရင်မျက်စိနောက်လိုက်လို့ဆုံးမအောင်မလားဆုံးမအောင်ဆုံးနိုင်နော်ဟောနားနောက်လိုက်လို့မဆုံးဘူးဥမာဒေတာဆွဲစင်ကာပူမှာအဲတချင်းဆိုဝဲကျင်းပါမှာဆိုတော့အဲနားအရသာခံရင်တော့သုံးရာပြေးပြီးတော့လက်မှတ်တွေကြိုတင်ပြီးတော့ဝဲမနေကြဘူးလားဝဲနေပါတယ်ဆုံးကောမဆုံးနိုင်ဘူးနော်အေးဒီလိုပဲတဲ့အဲ့တော့ငါးပြအာယုန်ကမ္မဂုဏ်တွေက
ไล่ซ่าล้นเนี่ยอาคาจ้ะတော့ခုအိမ်တော်မှုအတွက်ဒုက္ခတွေမရောက်ကြဘူးလားရောက်ပါတယ်ရောက်တယ်တာရီသမီးစီးပွားရေးနဲ့ရှားလိုက်ကြတာနားဝနားနိုင်လीလားနားနိုင်ပါတယ်ဟာတဲ့သူတမုဒ္ဒရာဝန်တထွားတဲ့အဲ့ဒီဝန်ကိုအလိုလက်ခဲ့တဲ့အတွက်ကြောင့်ຫນ່ວຍຈູຣີຫັ້ນຫນີປີລໍຄະນະຕະລີສະພາຕະລີສະພານີ້ສະພາຈ້ານນີ້ບໍ່ຊ້າຢາບໍ່ລະຊ້າຢາແດ່ອະຄູຈະລໍອະຊໍດອງຊ້າໂຕລະຍ ෝග າຂຶ້ນມາໂຕລະຈ້ານໄປສູ່ລະໃສ່ບໍ່ຊ້າຢາບໍ່ລະເອີ້ອັນນີ້ຈະຊ້າລະເນາະເອີ້ລະຕຽມມາສ້າງລູແດ່ອັນນີ້ລູກະວາຍີຫັ້ນປຽນໄດ້ເອດີລູເບລູດີຂຶ້ນມາເລີຍດີມາມະຫາທະມະຕະມິນສາຂຶ້ນລະຄູດູດີຊິລໍກဲໂຕອະຊິນລະແປກູໂຕອະຈິນຕຽມຍາແປກູເອີ້ດີປົກກູໂຕအဲခင်ဗျာတတိသဘာတွေတွားမရှာနေတော့ကျုပ်တို့ကိုအုတ်ချုပ်တဲ့သူလို့တခုကိုလည်းပဲခင်ဗျာကပြစ်တံပေးအဲကျုပ်တို့အတွက်အဲဝင်ဆောင်มาဒါအစိုးရတရားပေါ်လာပြီနော်မှန်ပါဗျာဒီအဲ့ဒီဆရာစားအစိုးရတရားပေါ်လာပြီမဟာသမတမင်းလို့ခေါ်တယ်အဲ့ဒါမှမင်းမျိုးဆိုတာပေါ်လာတယ်နော်မင်းမျိုးပေါ်လာပြီနော်ခုသူတွေလို့စင်ရဖို့ခုနလူတတ်မှုတွေလည်းဖြစ်လာမှာပေါ့မျိုးမျိုးပေါ့နော်သူ့ကိုအခွန်ပေးရတာတတိသဘာတွေပေးရမယ်ခုခေတ်ကအခုနေမပေးရဘူးလားပေးရပါဘူးအေးအဲ့ဒီတိုင်ကညဆိုဗျာမင်းမျိုးပေါ်လာတယ်ကိုယ်တဲ့မဟာသမဏမင်းနဲ့အဲ့ဒီကနေတော့မျိုးမျိုးမင်းတွေပေါ်လာမှာပေါ့အဲ့ဒီမှာအချို့တွေကပုံသားမျိုးတွေကတဲ့အဲ့လိုအကျင့်တရားတွေကျင့်ပြီးတော့တောထွက်ပြီးတော့ကျင့်ရတဲ့ပုံစံတွေရှိတယ်တဲ့အဲ့ဒါပုံသားမျိုးတွေဖြစ်ပါလေကိုယ်တဲ့အချို့တွေကြတော့လေအဲ့ဒီအကျင့်တွေမကျင့်နိုင်တဲ့အခါကြတော့တဲ့ကုံတယ်လေယာမှုတွေလောက်ကြပါလေတဲ့အဲ့ဒါကုံတယ်မျိုးယူတဲ့အဲ့ဒါမျိုးဆက်တစ်ခုနေနဲ့ပေါ်လာတယ်တဲ့နော်နောက်တစ်ခါတဲ့ရိုးရိုးအလုတ်ကျန်းနေလုတ်တဲ့သူစင်းရဲမျိုးဆိုတာရှိပါသေးတယ်တဲ့။ဒါပြင်အမျိုးလေးပါဆိုတာအဲ့ဒီလိုဖြစ်ပေါ်လာတယ်တဲ့။အဲ့ဒီလိုဖြစ်ပေါ်လာတာဟာဘဇူးကမြတ်တယ်လို့မဟုတ်ဘူးတဲ့။ဆောတော်ကပြောတယ်လို့ပဲတရားကိုကျင့်တဲ့သူသားလေးညတ်နော်။မိမယောက်ျားမဟုတ်ဘူးတဲ့။တရားကိုအလေးပြုပြုတဲ့သူကလည်းမြတ်တာပဲ။ဒါကိုကဘာကြီးတီကာစလူသားတွေအစရသပြခြင်းကအကင်ညာတုတ်တတတူရိယတုတ်မှာလည်းပဲဒါကြီးဟောထားတယ်နော်မှန်ပါဗျာအေးဒါကြောင့်မလို့ကဘာတီခြင်းကဘာစခြင်းကဘာဥလူသားဖြစ်ခြင်းကဂျမကြီးကစတာလည်းမဟုတ်ဘူးနော်သူ့ရဲ့လူသားအစကသူ့ရဲ့ကံတရားကြောင့်အကြောင်းကြောင့်အကျိုးတွေဖြစ်လာတာဘုံတွေကလည်းအတိတ်ဖြစ်မလာဘူးလားဖြစ်လာပါဘူးသူတို့ကံတရားတွေကြောင့်ဘာကြောင့်မလဲသူတို့ကံတရားတွေကြောင့်အခုနအစီအောတာဒီခန်းချောက်လာပြီးတော့အင်းနေရီပိုးမှာပဲအဲ့ဒါတွေကလည်းပဲတဖြည်းဖြည်းကဘာကြီးကလည်းပဲပေါက်ပွဲထွက်ပြီးတော့ကြာတော့မကြံတော့ပဲနဲ့ချေဖို့မှာပဲဒါပြင်တို့လူတွေကဒီအာကြီးကိုတိမိပြီးတော့ဖုံးတို့လူတွေကအာကိုနေဖို့ရတော့မဖြစ်တော့ဘူးတဲ့တရားကိုအာကိုရမယ်ဘာကိုအာကိုရမှာလဲတရားကိုအာကိုရမယ်ဒီတရားကိုအာကိုရမယ်ဒါကိုမြတ်စွာဘုရားကချုပ်လိုက်တာနော်အကုန်လုံးအဲ့လိုသူတို့ကိုဗာရဒါဇာနဲ့ခုနဝါသစ်ထားဆိုတဲ့ယဟန်တော်များကိုဒီတရားကိုဟောပြီးတော့သင်တို့ဟာတဲ့အမျိုးတွေအဲဘာတွေကိုပွားပြီးတော့မြန်မအောင်မိကြနဲ့တဲ့တရားကိုအောင်မိကြဘာလို့အောင်မိရမှာလဲတရားကိုအောင်မိတော့ခါတရားကိုအလေးထားကြနော်ဒါကြိဓာတယ်မကစိတ်ဝင်စားလို့ရှိရင်အဲ့ဒီအကင်ညာတုံနေတော့ကတတ္တသူရိယတုကိုလိလာကဘာပြက်ပုံကဘာတီဘုံလူသားတွေစဖို့เนาะဘုံတွေဘလို့ရှိဘုံတုံးတဲ့တဘုံတော့မြတ်စွာဘုရားဟောထားတယ်เนาะမှန်ပါဗျာတပ်ပင်ယူတဉာဏ်ကြီးနဲ့တုံးတတ်ထားတာဗာဉာဏ်ကြီးနဲ့တုံးတတ်ပါလေတပ်ပင်ယူတဉာဏ်ကြီးတပ်ပင်ယူတဉာဏ်နဲ့ဟိုကတော့မှန်ပြောင်းနေတဲ့တိတ်ပံပညာရှင်တွေက primary degree အဲ့ဒါတွေကိုတုံးတက်ပြီးတော့မြောက်ကဆင်းတက်တယ်လို့ပြောတယ်ဒါမမှန်နိုင်ဘူးเนาะမမှန်နိုင်ဘူးမြင့်မြင်လေးမျက်စိတဆုံလေးဟိုကညာဖြင့်တုံးတက်တာเนาะဟုတ်ပါညာဖြင့်တုံးတက်တာတပ်ပညာညာဖြင့်တုံးတက်တာဒါမှမဟုတ်ယုတ်တိယုတ်တာလည်းအင်မတန်ရှိတော့เนาะအခြားတော့ဘုံဘုံဘာသာရေးညာမှာကမာတီဘုံတွေပါပြီးလေ့လာဖို့တယ်เนาะအဲတို့တော့အဲ့လောက်ဖြည့်ရှိဘူးကြာကြာနာနာဘလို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 ဆိုတာလေဒါကမြတ်စွာဘုရားကစကားဆက်ပြီးလို့ဒါဒီချိန်ရတဲ့အကြောင်းနဲ့တရားကိုအားကိုးရပြုရမယ်ဆိုတဲ့အကြောင်းကဟောရနော်လို့မရှိရင်အချိန်ကုန်ခံပြီးတော့မြတ်စွာဘုရားကဘာပြတဲ့အကြောင်းလူသားဆရဲ့အကြောင်းကိုဟောမနေဘူးအဲတန်တရားအစကိုလည်းသူသိတယ်သူတော့အဲ့ဒါကြီးကိုဟောနေရင်သူ45ဝါကာလပတ်လို့တရားတွေဟောခြင်းကြီးကိုမရှိတော့ဒါတွေကိုဟောနေမှာလေအနှစ်မရှိတာကိုအနှစ်ရှိတယ်လို့မဟုတ်ဘူးအနှစ်ကိုပဲမြတ်စွာဘုရားကဟောတယ်နော်ဒါကြောင့်မို့လို့မြတ်စွာဘုရားကိုအမျိုးမျိုးပြောကြတဲ့အခါငါကွာတဲ့ဇာနဲ့ခွဲခြားဘူးတဲ့ငါဘုရားဟောတာကတဲ့တရားပါပဲတော့ဒါပဲလို့တဲ့တင်ရအပင်ညာရတဲ့
ตียนปูละอภิญญายะตีอยู่เด้ติสิกะตวาญัมมะวะเลปิฤดาเด้พี่รอปูเวดีติฮ้อดาเด้เนาะเอขะโดเด้งาฮ้อจ้านายเด้ตุรตินุจิ่ญะเด้จิ่ญะเมตางงาพะมุโลตะเบยะจาวินยัสสวาพะยารอฮ้อแกบิตุกุไดเน่เบะเอรี่หมันเน่เนียโกมังกันตออะจิ่ญดิโกจิ่ญปิรอลุ่มยอกมุยะตวาบิพะมุโลตะเบยะกะเล่เบะအဲ့ဒီလူမြောက်မှုကိုရအောင်ပြည်ညာကျုပ်ကိုအားထုတ်ရမယ်လူရောကကြီးအကြောင်းလူရဲ့သဘာဝအကြောင်းတွေကိုသိနာလည်ပြီးတော့အဲ့ဒီအနှစ်သာရဖြစ်သောမြတ်စွာဘုရားရဲ့တရားကိုသာအားကိုးရအစေကိုအားကိုးနိုင်ကြ၍လူမြောက်သောပုဂ္ဂိုလ်များဖြစ်ကြပါစေကုန်တည်းသာဓုသာဓုသာဓုဘုရားကဲဣမာယဆိုပြီးတော့ပူဇော်ကြအောင်อิมายะนานุธรรมะอริยะปิยะพุทธังปุเสมิอิมายะธรรมานุธรรมะปริปัตติยะธรรมังปุเสมิอิมายะธรรมานุธรรมะปริปัตติยะตังฆังปุเสมิแกญาติญาติอีโยยุยาญาปุญญาโกจิตาเมฆังเมโหตังอุปกาจุลาเตสุระชินเวมิกิเมภะยินโดหาญาญาวาสิอะมยเวอีวะเตเตเอสาอีกายะโกสังฆาปิฏาကိုယ်ဆောင်နိုင်မနစေယေဝေငါဤမေတ္တာစေညာဆရာသမားဘုရားကစားယနာကစားခေဝယခအိနာဘုံမာအာကာသနာအထုမယေမေတ္တာဘုံညာကုသလာကိုญาญาวาสิอัญญาเวอีตะระเตตตะตะระวาหุนานาโลกานันทะวินยะยะสิงาตะระวาตาภูมิโกวานิวิญญาณังเอชิทีสิขะระปาญาสวาลุงสงภูมิคงเนติเจเจตะญะวินิยะหาอะญะกุโสเตวิโลหิโทพุทธะอีปุญญะโกอะญะยะยะหิสิเสโนอะตะโตเรอิเยปันตุติยาตุเรตะเจThank you.